ဟယ်လိုပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မေးသင်္ကာ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မေးသင်္ကာ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ CIA ဟိမဝင်တာရဲ့ခုနှစ်သားသမီးများအတွက်တပတ်စာတဲတော်ပင်ရဲ့ဟောသံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောသံကြီးကိုနားမစင်ခင်မှာကျွန်တော်တို့ရဲ့မေးသင်္ကာ channel ကို subscribe လေးနဲ့ပြီးအားပေးသွားကြပါလိုက်ရန် share လေးလည်းလုပ်ပေးသွားကြပါလို့လေးစွာစွာပန်ကြားလိုက်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့မေးသင်္ကာ channel ကနေဖေးရင်ဆရာကြီးများရဲ့ဟောသံများကိုအမြဲတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မို့ကျွန်တော်တို့ရဲ့ channel လေးကို subscribe နဲ့ပြီးအားပေးသွားကြပါခင်ဗျာကဲကူဆက်လက်ပြီးတော့ဆရာကြီးဟိမဝန္တာရဲ့တပတ်စာတဲတော်ဘေးရင်ဟောသံကြီးကိုဆက်လက်ကြည့်ရှုနားဆင်ပေးသွားကြပါဦးခင်ဗျာသမင်ရှင်ပြိသက်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျမ်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းဆုမွန်ကောင်းတောင်းလိုက်ပါတယ်ခင်ဗျာခဏရတောင်းမြတ်တပတ်တာတွေ့ကြောမဲ့ကံကြမ္မာကိုစတင်ပြီးဟောကြားပေးတော့မှာဖြစ်ပါတယ်ပထမဦးဆုံးအနေနဲ့တနင်္ဂနွေသားသမီးတွေရဲ့ကံကြမ္မာကိုဟောကြားပေးမှာဖြစ်ပါတယ်အခုဟောကြားပေးမယ်တဲတော့ဟောကြားခြင်းတွေကမနက်ဖြန်တနင်္လာနေ့23ရက်နေ့ကနေလာမဲ့တနင်္ဂနွေနေ့26ရက်နေ့ထိတပတ်တာမှာခဏရသားသမီးများတွေ့ကြောမဲ့ကံကြမ္မာတွေကိုဟောကြားပေးမှာဖြစ်ပါတယ်ဦးဆုံးအနေနဲ့တနင်္ဂနွေသားသမီးတွေရဲ့ကံကြမ္မာကိုဟောကြားပေးကြပါတယ်တနင်္ဂနွေသားသမီးတွေအနေနဲ့ဒီတပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြက The Star လို့ခေါ်တဲ့နမိတ်ကပြကြီးစိုးနေပါတယ်စတားလို့ခေါ်တဲ့နမိတ်ကပြကြီးစိုးနေတာဖြစ်တဲ့တနင်္ဂနွေသားသမီးတွေအနေနဲ့မိမိမျှော်မှန်းထားတဲ့အရာတွေရည်ရွယ်ထားတဲ့အရာတွေပန်းတိုင်တွေအဲ့ဒီအရာတွေကိုမကြခင်မှာရောက်တော့မယ်မကြခင်မှာပြေသွားတော့မယ်မိမိမျှော်လင့်ထားတဲ့အရာတွေမှာတစ်ခုရှိနေတဲ့အရာကကိုကရေလိုက်လွှဲတတ်တယ်ဒီကာလထဲမှာရေလိုက်လွှဲတယ်ဆိုတဲ့အရာကကိုကအရင်ကတည်းကရှောက်နေတာကဒီလမ်းအဲ့ဒီရှောက်နေတဲ့လမ်းမျိုးမဟုတ်ဘဲနဲ့ကိုကဖြစ်ချင်းစောတွေများပြီးတော့နောက်ထပ်တလမ်းကိုထပ်ချဲလိုက်တာမျိုးအဲ့ဒီမှာတကယ်ဖြစ်တော့မဲ့ဒီလမ်းကြောင်းကရက်တန်သွားပြီးတော့နောက်လမ်းကြောင်းကိုကအားထည့်နေတာမျိုးတွေကြောင့်တကယ်ဖြစ်တော့မဲ့လမ်းကြောင်းကရက်တန်သွားတတ်တယ်။အဲ့ဒီလိုမျိုးရေလိုက်လွဲတတ်တာမျိုးတွေဖြစ်တဲ့အတွက်တနင်္ဂနွေသားသမီးတွေအနေနဲ့ဒီကာလထဲမှာတခြားအာယုံတွေတခြားအလုပ်ကိုင်တွေကိုမလုပ်နဲ့။ကိုလက်ရှိလုပ်နေတဲ့အရာကိုအပေါ်မှာပဲအာယုံစိုက်ထားပြီးလုပ်မကြခင်မှာပြေးသွားတော့မဲ့ရည်ရွယ်ချက်ရည်မှန်းချက်တွေပြေးတော့မယ်။ပြီးတော့တနင်္ဂနွေသားသမီးဝန်ထမ်းတွေအခြေခံလူကမ်းစားတွေလက်လို့စားတနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာမိမိရဲ့လုပ်ငန်းဌာနထဲမှာချီးမွမ်းခြင်းတွေခံရတတ်တယ်ပြီးတော့ကိုယ့်စီကိုမထင်မှတ်ထားဘဲနဲ့ငွေကြေးဝင်မဲ့ကိစ္စမျိုးငွေကြေးဝင်မဲ့ကိစ္စဆိုတာခဏတစ်ဖြုတ်ဝင်တာမျိုးမဟုတ်ဘဲနဲ့အမြဲတစေဝင်မဲ့ငွေကြေးစီတောင်းလမ်းကြောင်းတစ်ခုကိုယ့်စီကိုရောက်လာတတ်တယ်ဒါကတနင်္ဂနွေသားသမီးဝန်ထမ်းတွေအနေနဲ့ပြီးတော့ကိုယ်ပိုင်လုပ်ငန်းလုပ်ကန်နေရတဲ့တနင်္ဂနွေသားသမီးတွေဆိုရင်ကိုယ့်ရဲ့လုပ်ငန်းထဲမှာလူယုံတတ်တာမျိုးတွေခံရတတ်တယ်အဲ့တော့လုပ်ငန်းထဲမှာတိတ်ပြီးတော့အစင်မချောတဲ့သူမျိုးတွေကိုသွားပြီးတော့တာဝန်ပေးတာမျိုးတွေခေါင်းခံခိုင်းတာတွေကောင်းဆောင်လုပ်ခိုင်းတာမျိုးတွေမလုပ်ဖို့လိုအပ်တယ်မိမိအနေနဲ့ချင်းချင်းပြီးတော့မှဖြစ်နိုင်မယ်ဆိုရင်တော့ဒီကာလထဲမှာကိုကသွားပြီးတော့တစုံတစ်ယောက်ကိုတာဝန်ပေးခြင်းမျိုးကောင်းဆောင်ခံခြင်းမျိုးတွေလုံးဝမလုပ်တာအကောင်းဆုံးပဲပြီးတော့တနင်္ဂနွေသားသမီးရင်းနှီးမြှုပ်နှံခြင်းနဲ့သူတွေအကြံစီအစ်တစ်ကိုဖော်ဆောင်ခြင်းနဲ့သူတွေအနေနဲ့ရင်းနှီးမြှုပ်နှံမှုအစ်တစ်အကြံစီအစ်တစ်ကိုအမြန်ဆုံးဖော်ဆောင်တင်တဲ့ကာလလည်းဖြစ်ပါတယ်ငွေကြေးကံနဲ့ပတ်သက်ရင်တော့မကြခင်မှာငွေကြေးအဝင်တွေကောင်းလာဖို့ရှိပါတယ်တနင်္ဂနွေသားသမီးပညာရေးကိစ္စအင်တာဗျူးဖြေဆိုမဲ့သူမျိုးတွေဆိုရင်လည်းဒီတစ်ပတ်တာကာလမှာပညာရေးနဲ့ပတ်သက်တဲ့အသီးအဝင်တွေခံစားဖို့ရှိတယ်အမြန်အောင်စတင်တင်တဲ့ကာလဖြစ်ပါတယ်နိုင်ငံခြားတော့ဖို့ကြံရည်နေတဲ့သူမျိုးတွေတော့ခိတ္တဆိုင်ငံ့ထားဖို့လိုအပ်တယ်လို့ငွေအလိန်ခံရတာမျိုးတွေဖြစ်တတ်ပါတယ်အဲ့ဒီအတွက်သတိပြုဖို့လိုပါတယ်ပြီးတော့တနင်္ဂနွေသားသမီးတွေအနေနဲ့ကျန်းမာရေးနဲ့ပတ်သက်ပြီးတော့ဒီကာလထဲမှာအေးမိတာမျိုးတွေခြေလက်နာကျင်တာမျိုးတွေထုံကျင်တာမျိုးတွေအဲ့ဒီဝင်တာမျိုးတွေခံစားဖို့ရှိပါတယ်ငယ်ရွယ်သူတနင်္ဂနွေသားသမီးတွေအနေနဲ့ကတော့အခြေရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလဟာမိမိရင်ထဲကပူပန်တော့ကောက်ကိုတခြားလူမမြင်နိုင်တာမျိုးတွေတခြားလူဆိုတဲ့အခါမှာကိုယ့်ရဲ့ချစ်သူကမမြင်ပေးနိုင်တာလို့နားမလည်ပေးနိုင်တာမျိုးဖြစ်တယ်။ကိုယ့်ရင်ထဲမှာတောကရောက်နေတယ်။ကိုယ့်ချစ်သူနဲ့ပတ်သက်ပြီးတော့အချို့အရာတွေမှာအလွန်အကျဉ်းဖြစ်နေတယ်။သူနဲ့ကိုယ်နဲ့ရှေ့ဆက်ဖို့ချစ်သူဘက်က ADA ဆက်နဲ့ကိုကပဲမင်းကလေးကငင်းကမလို့ခုံကလောက်ရမလို့လို့အဲ့ဒီလိုပုံစံမျိုးတွေဖြစ်နေတတ်တယ်။ဒါပေမဲ့တစ်ဖက်ကကိုယ့်ရဲ့ချစ်သူကမိမိအပေါ်ကိုလုံးဝနားမလည်ပေးနိုင်တဲ့ကာလမျိုးအဲ့တော့ဝမ်းနဲ့နာကျင်ပြီးတော့ဖြတ်တန်းရတတ်တယ်။ဒါကတနင်္ဂနွေသားသမီးငယ်ရွယ်သူတွေရဲ့အခြေရေးအိမ်တော်တဲ့တနင်္ဂနွေသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာငွေကြေးကြောင့်စိတ်ဆင်းရဲရတဲ့ဆင်းရဲရတဲ့အဲ့တော့ငွေကြေးကိုအကြောင်းပြုပြီးတော့အိမ်တော်ရင်းမှာစကားအနှဲငယ်လေးတွေညားဖို့ရှိတဲ့ကာလဖြစ်ပါတယ်ဖြီထိုးမယ်ဆိုတော့တနင်္ဂနွေသားသမီးတွေအနေနဲ့ခွန်နဲ့နှစ်ကိုပေါအောင်ထိုးပေးပါရေရာအနေနဲ့ကတော့ငှက်အစာကျွေးပြီးတော့မိမိရဲ့လိုအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံရိုက်တာရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကတနင်္ဂနွေသားသမီးတွေအတွက်ဖြစ်ပါတယ်နော်အခုထပ်မံပြီးဟောကြားပေးမှာကတနင်္လာသားသမီးတွေအတွက်ဖြစ်ပါတယ်တနင်္လာသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြက The Wall လို့ခေါ်တဲ့နမိတ်ကပြကြီးစိုးနေပါတယ် The Wall လို့ခေါ်တဲ့နမိတ်ကပြကြီးစိုးနေတာဖြစ်တဲ့အတွက်တနင်္လာသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာမိမိလက်နဲ့ထိရင်ရွှေဆိုသလိုမျိုးပဲဒီတစ်ပတ်တာကာလဟာကိုယ့်အနေနဲ့ကိုယ်လိုချင်တဲ့ပုံစံမျိုးကိုယ့်ရဲ့စိတ်တိုင်းကြတဲ့အရာအလုံးဖြစ်စေတာမျိုးအလောက်ကိုင်းတဲ့ပတ်သက်ရင်လည်းအဆင်ပြေတာမျို
ထရူကြရအနေနဲ့ဝန်ထမ်းတွေအနေနဲ့ယာရူတိုးတတ်တယ်ယာရူတိုးဖို့အတွက်တရင်ကောင်းနေကြတယ်ယာရူတိုးဖို့အတွက်လမ်းကြောင်းတွေကိုလှုပ်ဆောင်ရတယ်အခြေခံလူတန်းစားတွေအနေနဲ့ကတော့မိမိရဲ့လုပ်ငန်းခွင်ထဲမှာဝင်ငွေတိုးတာမျိုးငွေဝင်ထပ်ပြီးတော့ပုံမှန်ဝင်ငွေထက်ငွေဝင်လာတာမျိုးတွေဖြစ်ဖို့ရှိတယ်ဒီလိုပဲတာကာလာတွေမှာတစ်ခုသတိပြုရမယ့်ကိစ္စရှိတယ်အဲ့ဒီအရာကမိမိအနေနဲ့ကိုအနေနဲ့ကိုလုတ်ကင်နေတဲ့အရာတွေကိုတီထွင်ထားတဲ့အရာတွေကိုကြံစီထားတဲ့အရာမျိုးတွေရှိတယ်ဆိုရင်အဲ့ဒီအရာတွေကိုဆက်လုပ်နေဖို့လိုတယ်မလုပ်တော့ဘဲနဲ့ရက်တန်လိုက်တာမျိုးတွေဆိုရင်အများကြီးနစ်နာသွားစေတတ်တယ်အဲ့တော့ဒီတစ်ပတ်တာကာလထဲမှာတီထွင်မှုတွေစိတ်ကူးစိတ်တန်းတွေကိုအမြန်ဆုံးအကောင့်ထဲပေါ်တင်တဲ့ကာလဖြစ်တယ်ပြီးတော့တင်းလာသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလက်ဥစားတင်းလာသားသမီးတွေအနေနဲ့ရှေ့ပိုင်းမှာပြောဆိုဝန်ထမ်းတွေအနေနဲ့ကလုပ်ငန်းခွင်ထဲမှာမိမိအနေနဲ့ယာရူတိုးတာမျိုးယာရူတိုးမဲ့တင်းမျိုးတွေကိုကြားတတ်တယ်အခြေခံလူတန်းစားတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာငွေဝင်လာဖို့တွေရှိတယ်ပြီးတော့ကိုယ်ပိုင်လုပ်ငန်းလုပ်ကင်နေရတဲ့တင်းလာသားသမီးတွေဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာမိမိရဲ့လုပ်ငန်းကအောင်မြင်ဖို့အတွက်ကိုလုံးဝကိုရှားကင်တော့60 80လောက်ကြီးအကောင့်ထဲပေါ်နေတဲ့ကာလလို့ပြောလို့ရတယ်အဓိကကဒီတစ်ပတ်တာကာလမှာဆက်တူကိစ္စမျိုးတွေဆိုရင်တော့မလုပ်သင့်မနဲ့လက်ဆောင်သင့်တဲ့ကာလဖြစ်ပါတယ်ပြီးတော့တင်းလာသားသမီးတွေရဲ့ငွေကြေးကန်တဲ့ပတ်သက်ရင်တော့ဒီတစ်ပတ်တာကာလငွေကြေးကန်အရန်ကိုတီးတလာကောင်းနေဖို့ရှိတဲ့ကာလလည်းဖြစ်ပါတယ်ရင်းနှီးမြှုပ်နှံခြင်းတဲ့သူတွေအကြံစီအစ်စ်ကိုဖော်ဆောင်ခြင်းနဲ့တင်းလာသားသမီးရဲ့အနေနဲ့ကတော့ရှေ့ပိုင်းမှာပြောခဲ့သလိုရင်းနှီးမြှုပ်နှံမှုအစ်စ်အကြံစီအစ်စ်တွေစိတ်ကူးစိတ်တန်းအစ်စ်တွေကိုအမြန်ဆုံးအကောင့်ထဲပေါ်ဖို့လိုတဲ့ကာလလည်းဖြစ်ပါတယ်။ပြီးတော့တင်းလာသားသမီးပညာရေးကိစ္စအင်တာဗျူးဖြေဆိုမဲ့သူမျိုးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာပညာရေးကိစ္စအင်တာဗျူးကိစ္စနှစ်မျိုးထဲမှာပညာရေးကိစ္စကိုတော့အကောင့်ထဲပေါ်လို့မကောင်းသေးတဲ့ကာလဖြစ်ပါတယ်။အလုပ်ကန်လျှောက်ဖို့အတွက်အင်တာဗျူးတွေပါဖြေဆိုမဲ့အလုပ်တွေလျှောက်မယ်ဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာအမြန်ဆုံးစတင်ပေးပါနိုင်ငံခြားတော့ကြံရနေတဲ့သူမျိုးတွေတွင်လည်းအများဆုံးစတင်တင်တဲ့ကာလဖြစ်ပါတယ်ပြီးတော့တင်းလာသားသမီးတွေအနေနဲ့ကျန်းမာရေးနဲ့ပတ်သက်ရင်တော့ဒီတစ်ပတ်တာကာလတွေမှာခြေလက်ထုံကျင်ကြိုက်ခဲ့တဲ့ဝေဒနာမျိုးတွေဖြစ်တတ်တယ်လို့ညာဘက်လက်နာကျင်တာမျိုးတွေလည်းဖြစ်ဖို့ရှိပါတယ်ငယ်ရွယ်သူတင်းလာသားသမီးတွေအနေနဲ့ကတော့အခြေရေးနဲ့ပတ်သက်ရင်တစ္ဆာဖောက်ခြင်းမျိုးတဝင်းတိုးခြင်းမျိုးအဲ့ဒီအကြောင်းအရာတွေကြောင့်ပြဿနာပေါ်ပေါက်ဖို့ရှိပါတယ်မိမိရဲ့ချစ်သူရဲ့မိမိအပေါ်ကိုတစ္ဆာမဲ့တာမျိုးတွေတဝင်းတိုးစရာကိစ္စတွေနောက်ွယ်မှာမရှိမလင်းနဲ့ကိုနောက်ွယ်မှာဖုံးကွယ်လှုပ်ဝက်တဲ့ကိစ္စမျိုးတွေကြောင့်တကယ်တရားစကားများဖို့ရှိပါတယ်။ဒါကငယ်ရွယ်သူတင်းလာသားသမီးတွေရဲ့အခြေရေးပါ။အိမ်တော်တဲ့တင်းလာသားသမီးတွေအနေနဲ့ကတော့တန်ရောတင်တရားရဲ့ပို့ပြီးတော့ချီနှောင်မှုတွေတကယ်တရားကြာမှာနွေနွေထွေထွေနဲ့ဖြတ်သန်းဖို့ရှိပါတယ်။ထီထိုးမယ်ဆိုရင်တော့တင်းလာသားသမီးတွေအနေနဲ့ငားနဲ့တစ်ကိုပအောင်ထိုးပေးပါ။ရဲတရားအနေနဲ့ကတော့မိမိရဲ့အိမ်အနီးအနားမှာရှိတဲ့စားကလေးတွေ၊ငှက်လေးတွေအဲ့ဒီဟာတွေကိုအစာကျွေးပေးပါ။ပြီးတော့ခွေးကိုလည်းအစာကျွေးပေးလို့ရပါတယ်။တမျိုးမုံတမျိုးကိုပြုတ်လုပ်ပြီးတော့မိမိရဲ့လိုအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုတ်ပေးပါ။ဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေရရှိစေမှာဖြစ်ပါတယ်ဗျာ။ဥဟောကြပေးသွားတာကတင်းလာသားသမီးတွေအတွက်ဖြစ်ပါတယ်နော်။အခုထပ်မံပြီးဟောကြားပေးမှာကအင်္ဂါသားသမီးတွေအတွက်ဖြစ်ပါတယ်။အင်္ဂါသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြားကပုတ်လို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေပါတယ်။ပုတ်လို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေတာဖြစ်တဲ့အတွက်အင်္ဂါသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာကိုလုံးတမျှအရာတွေမှာမရှင်းမရှင်းနေဖြစ်နေရတာမျိုးမရှင်းမရှင်းဆိုတာရလက်ပိုင်းတွေမှာမရှင်းမရှင်းတာမျိုးမိမိအနေနဲ့အဆင်ပြေမှာလားမပြေဘူးလားအဲ့ဒီလိုရလက်ပိုင်းမှာမရှင်းတာမျိုးတွေဘယ်လိုကြောင့်မရှင်းတာလဲမိမိကြောင့်မဟုတ်ဘူးမိမိနဲ့တွဲဖက်ပြီးလုတ်ကင်တဲ့သူမျိုးတွေပတ်သက်တဲ့သူမျိုးတွေကြောင့်ရလက်ပိုင်းတွေမှာမရှင်းမရှင်းနေဖြစ်နေတယ်ဥမာအနေနဲ့ကိုကအလုပ်တစ်ခုကိုမှကားရောက်လိုက်တယ်အဲ့ဒီကားရောက်တဲ့ဟာကမြက်မှာလားမမြက်ဘူးလားဈာမှာနောက်တဲ့အပေါင်းသင်းမိတ်ဆွေတယောက်ကကူပြီးတော့ဝိုင်းရောက်ပေးတယ်ရောက်လိုက်ရောက်လိုက်ကောကားလေးကရောင်းထွက်သွားပြီအမြက်က30ပေါ့သိန်း30ကိုမှရှိတယ်အဲ့ဒီသိန်း30လုံးကကိုရမှာလား10သိန်းလုံးကကိုမရဘူးဆိုတော့အပေါင်းသင်းကဟာဟဲ့ငါ့အောက်လဲခွဲပေးအောင်ခွဲပေးလိုက်ရပြန်အောင်ဖေဟိုမှာဟိုတယောက်ကလည်း तू ကလည်းကူပြောပေးထားလားသူ့ကိုလည်းပေးမရမယ်ဟာဟိုတယောက်လည်းပေးလိုက်ရပြန်အောင်ဟိုတယောက်လည်းပေးလိုက်ရပြန်အောင်တဲ့မိမိလက်ထဲမှာပြောရတော့မြက်တာလားမမြက်ဘူးလားဆိုတာဝေခွဲလို့မရတဲ့အခြေအနေမျိုးတွေမျိုးအမြက်လောက်ပဲကျန်တော့တာမျိုးအဲ့ဒီလိုပုံစံမျိုးတွေဖြစ်နေတာလေအဲ့တော့အင်္ဂါသားသမီးတွေနဲ့ဒီတစ်ပတ်တာကာလတည်းမှာကိုလုံးသမျှ၊ကင်သမျှအရာရာတွေမှာမိမိအနေနဲ့ရလက်ပိုင်းတွေဝေခွဲမရတဲ့ရလက်မျိုးတွေဖြစ်နေတတ်တယ်ပြီးတော့ဝန်ထမ်းတွေအခြေခံလူတန်းစားတွေလောလောဆယ်အင်္ဂါသားသမီးတွေအနေနဲ့လုပ်ငန်းခွင်ထဲမှာအထက်လူကြီးရဲ့ကိုယ့်ရဲ့လုပ်ရအပေါ်ကိုကောင်းတယ်လည်းမဟုတ်ဆိုးတယ်လည်းမဟုတ်သူ့ကိုကြည့်ရတာကလည်းကိုလုပ်တာကိုမကြိုက်သလိုလိုမကြိုက်တယ်လားဆိုတော့လေထုတ်လည်းမပြောပြန်ဘာပြင်ပေးရမှလဲဆိုလဲဝေခွဲမရအဲ့ဒီလိုပုံစံမျိုးတွေဖြစ်နေတတ်တယ်ဒါကဝန်ထမ်းတွေအနေနဲ့ပြီးတော့ကိုယ်ပိုင်လုပ်ငန်းလုပ်ကင်နေတဲ့အင်္ဂါသားသမီးတွေအနေနဲ့ကြာတော့လုပ်ငန်းခွင်ထဲမှာလာပြီးတော့ကိုယ်လာပြီးတော့ဝယ်ချမ်းနဲ့ကိုယ့်ရဲ့ဆိုင်ကိုလာဖောက်တယ်လုပ်ပေးတဲ့ customer သူတို့တွေရဲ့ပြဿနာရှာခြင်းမျိုးကိုခံရတတ်တယ်။အဲ့တော့အင်္ဂါသားသမီးတွေနေတဲ့ဒေသဘက်တာကာလတွေမှာရလက်ပိုင်းတွေဝေဝါတတ်တယ်။ရလက်ပိုင်းတွေကကောင်းတယ်ဆိုတယ်ဆိုပြီးတဲ့အဖြေမျိုးတွေကိုထုတ်ပြောခက်ခဲတဲ့အခြေအနေမျိုးမိမိနေနဲ့စဉ်းစားခက်တဲ့အခြေအနေမျိုးပြီးတော့တဲ့အခါကျတော့ကိုယ်ပိုင်လုပ်ငန်းလုပ်ကြတဲ့သူဆိုရင် customer တွေရဲ့ပြဿနာရှာခြင်းမျိုးခံရတတ်တယ်။ပြီးတော့
င်္ဂါသားသမီးရင်းနှီးမြှုပ်နှံခြင်းတဲ့သူတွေအကြံစီအစ်စ်ကိုဖော်ဆောင်ခြင်းတဲ့သူတွေအနေနဲ့ဒီကဘက်ကာလတွေမှာရင်းနှီးမြှုပ်နှံမှုအစ်စ်အကြံစီအစ်စ်တွေကိုလုံးဝမလုပ်ကင်တင်သေးတဲ့ကာလလည်းဖြစ်ပါတယ်။ပညာရေးကိစ္စအင်တာဗျူးကိစ္စနဲ့ပတ်သက်ရင်တော့ပညာရေးနဲ့ပတ်သက်ရင်အကောင့်ထဲအများဆုံးဖော်ဆောင်တင်တဲ့ကာလဖြစ်ပါတယ်။တချို့တွေနိုင်ငံရေးသားမှာသွားပြီးတော့ပညာတင်တတ်တယ်။ကျောင်းနေတတ်တယ်။အများဆုံးဖော်ဆောင်ပညာရေးနဲ့ပတ်သက်တာမျိုးတွေဆိုရင်အများဆုံးတော့ဖော်ဆောင်တင်တယ်။အင်တာဗျူးဖြေဆိုမယ်အလုပ်ကိန်းနဲ့ပတ်သက်ပြီးအင်တာဗျူးဖြေဆိုမယ်သူမျိုးတွေဆိုရင်တော့ပတ်သက်ရပတ်သက်ကြောင်းအကူအညီကောင်းမရှိဘူးဆိုရင်ဒီကာလထဲမှာမရနိုင်သေးဘူးအဆင်မပြေနိုင်သေးဘူးပတ်သက်ရပတ်သက်ကြောင်းတွေအကူအညီတွေကိုသွားပြီးတော့အကူအညီတောင်းခံမယ်ဆိုရင်တော့ဒီကာလထဲမှာအများဆုံးအကူအညီတောင်းခံပေးဒါကအင်္ဂါသားသမီးတွေရဲ့အလုပ်ကိန်းနဲ့ပတ်သက်တာနိုင်ငံရေးချကန်နဲ့ပတ်သက်တော့ဒီကာလထဲမှာမစတင်သေးတာအကောင်းဆုံးပဲလုံးဝမစတင်ပါနဲ့ဦးပြီးတော့အင်္ဂါသားသမီးတွေရဲ့ငွေကြေးကန်နဲ့ပတ်သက်တော့ဒီကာလထဲမှာငွေကြေးဟာအဝင်လဲနည်းနေတယ်လို့အထွက်လဲနည်းနေဖို့ရှိတဲ့ကာလလို့ပြောလို့ရပါတယ်။ကျမရင်နဲ့ပတ်သက်ရင်တော့အင်္ဂါသားသမီးတွေအနေနဲ့ခါနာတာမျိုးပြီးတော့အသေးနဲ့ပတ်သက်တဲ့ဝေဒနာမျိုးအဲ့ဒီဟာမျိုးလေးတွေကင်းဆိုင်ပေးဖို့လိုအပ်ပါတယ်။ငယ်ရွယ်သူအင်္ဂါသားသမီးတွေအနေနဲ့ကတော့အချစ်ရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလထဲမှာကိုယ့်ချစ်သူနဲ့ကိုယ်နဲ့ကြားမှာတယောက်နဲ့တယောက်ဆက်ဆံရေးပိုင်းတွေမျက်မျက်တတနဲ့ဖြတ်သန်းဖို့လိုအပ်တဲ့ကာလ။ဆက်ဆံရေးပိုင်းမှာမျက်မျက်တတဖြတ်သန်းဖို့လိုအပ်တယ်ဆိုတာကအရင်လဲပြောတော့ပြောဘူးလေ။ညမတော်တာဆိုတဲ့အရာမှာဘယ်အရာမှအစွန်းထွက်လို့မရတာမျိုးမိမိအနေနဲ့တယောက်နဲ့တယောက်တစ်ချိန်လုံးဖုန်းနေပြောတယ်တစ်ချိန်လုံးစာတွေပို့တယ်အဲ့လိုလည်းလုပ်နေလို့မရဘူးအလုပ်တွေကိုပဲအာရုံစိုက်နေတဲ့ကိုယ့်ချစ်သူကိုပစ်ထားတယ်အဲ့လိုလည်းလုပ်လို့မရဘူးအရာအလုံးညမတော်တာလေးနဲ့တွားဖို့လိုအပ်တယ်အဲ့ဒီလိုမဟုတ်ဘူးဆိုရင်ဒီတစ်ပတ်တာကာလထဲမှာအင်္ဂါသားသမီးငယ်ရွယ်သူတွေရဲ့အချစ်ရေးပိုင်းမှာတယောက်နဲ့တယောက်ပြဿနာလေးပေါ်ပေါက်တက်တယ်အစွန်းထွက်သွားတာနဲ့ပြဿနာဖြစ်လိမ့်မယ်ပြီးတော့အိမ်တော်တဲ့အင်္ဂါသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာငွေအချီးအငားကိစ္စကိုအကြောင်းပြုပြီးတော့စကားများရတာမျိုးပြဿနာဖြစ်တာမျိုးလေးတွေကြုံရဖို့ရှိပါတယ်ဖြစ်နိုင်မယ်ဆိုရင်တော့ငွေချင်းငားတဲ့ကိစ္စတွေနဲ့ပတ်သက်ရင်လုံးဝမလုပ်ပါနဲ့မိမိကလည်းမချင်နဲ့မိမိစီကိုလာချီတာမျိုးတွေလည်းလက်မခံနဲ့ဒါကအိမ်တော်တဲ့အင်္ဂါသားသမီးတွေအနေနဲ့ဖြီထုံးမယ်ဆိုရင်တော့အင်္ဂါသားသမီးတွေနဲ့ငားနဲ့တုံညကိုပေါအောင်ထိုးပေးပါရေတရာအနေနဲ့ကတော့မနက်စောစောမနက်စောစောဆိုတာမနက်9နာရီနဲ့9နာရီအတွင်းမှာကိုယ့်ရဲ့အိမ်ဖျားစင်မှာတောက်တော့ရေး၆ခွက်ဖျားကိုလှူတမ်းပြီးတော့မိမိရဲ့လိုအင်စံနာတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံရိုက်တာရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကအင်္ဂါသားသမီးတွေအတွက်ဖြစ်ပါတယ်ဒေါခင်တန်းဝါတဲ့မင်္ဂလာပါတဲ့လိုင်းမကောင်းပါတဲ့ဟုတ်တယ်နော်ဒီဘက်ကလည်းလိုင်းမကောင်းတာထင်တယ်ကျန်တဲ့မိတ်ဆွေတွေရောအဆင်ပြေရလားမသိဘူးနော်ဒေါဦးတဲ့တကယ်မှန်တာပါတဲ့ဟုတ်ကဲ့ပါဒေါဦးကျေးဇူးတင်ပါတယ်ဗျာကိုဇော်မောင်ဆရာဟောတာမှန်ပါတယ်ဟုတ်ကဲ့ပါကိုဇော်မောင်ဝေလင်းတခြားနေနဲ့အစားအိမ်မှာရှိတဲ့သူကကိုစားလုပ်ပေးလို့ရတာလေရေရရာတွေကဟိုအခုပြောပြတဲ့ရေရရာတွေကကိုစားလုပ်ပေးလို့ရပါတယ်ဒါပေမဲ့တစ်ခုရှိတာကဆွေမျိုးတော်ဆက်မှရပါတယ်တစိမ်းတရံစားကတော့လုပ်ပေးလို့မရပါဘူးเนาะအခုထပ်မှန်ပြီးခေါ်ကြပေးမှာကဗုဒ္ဓဟူးသားသမီးတွေအတွက်ဖြစ်ပါတယ်ဗုဒ္ဓဟူးသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးဆုံးနေတဲ့အာယုံနမိတ်ကပြကစတားလို့ခေါ်တဲ့နမိတ်ကပြပဲကြီးဆုံးနေပါတယ်စတားလို့ခေါ်တဲ့နမိတ်ကပြပဲကြီးဆိုးနေတာဖြစ်တဲ့အတွက်ဗုဒ္ဓဟူးသားသမီးတွေအနေနဲ့မိမိရဲ့မျှော်လင့်ချက်တွေမိမိလုပ်ချင်တဲ့အရာတွေအဲ့ဒီအရာတွေကိုအကောင့်ထဲပေါ်ဖို့အကူအညီတောင်းနေကောင်းနေရတတ်တယ်ဒီတစ်ပတ်တာကာလထဲမှာကိုလုပ်ချင်တဲ့အရာကိုကသာစိတ်ကူးအာယုံပုံဖော်ဖို့လိုတယ်အဲ့ဒီလိုပုံဖော်လိုက်တာနဲ့ကိုရဲ့အလုပ်ကိုလုပ်ချင်တဲ့အရာကိုအကောင့်ထဲပေါ်ပေးမဲ့သူမျိုးတွေအနည်းနာမှရှိနေတတ်တယ်ဒါကဗုဒ္ဓဟူးသားသမီးတွေရဲ့ဒီတစ်ပတ်တာကာလထဲမှာရမယ်အကျိုးကျေးဇူးအဲ့တော့ဗုဒ္ဓဟူးသားသမီးဝန်ထမ်းတွေအခြေခံလူထမ်းစားတွေလက်လို့စားဗုဒ္ဓဟူးသားသမီးတွေနဲ့ဝန်ထမ်းတွေဆိုရင်ကိုယ့်ရဲ့လုပ်ငန်းခွင်ထဲမှာကြားလားကူဖီမလိုက်လားဒီအချိန်ကဈေးတယ်တယ်အဲ့ဒီတတရဖြတ်တတ်တယ်အဲ့တော့သူဖြတ်တဲ့အချိန်ကြရင်တော့ခဏလေးနည်းနည်းစောင့်ပေးရတယ်မဟုတ်ရင်အတန်တွေကလုံးလို့အဲ့ဘက်ကတော့ကြားလားမကြားလားတော့မသိဘူးဒီဘက်မှာတော့အကျယ်ကြီးကြားရတာနော်အဲ့တော့ဗုဒ္ဓဟူးသားသမီးဝန်ထမ်းတွေဆိုရင်ဒီတစ်ပတ်တာကာလထဲမှာကိုယ့်ရဲ့လုပ်ငန်းခွင်ထဲမှာကိုမကျွမ်းကျင်တဲ့အလုပ်တွေကိုတော့မလုပ်ပါစေနဲ့ကိုမကျွမ်းကျင်တဲ့အလုပ်ကိုကိုကစေတနာထားပြီးဝင်လုပ်ပေးလိုက်တဲ့ဟာမှာပြဿနာရှာခြင်းမျိုးတွေခံရတယ်။အပြစ်ဖြစ်သွားတယ်။ဒါကဝန်ထမ်းတွေဗုဒ္ဓဟူးသားသမီးတွေအနေနဲ့ဝန်ထမ်းဗုဒ္ဓဟူးသားသမီးတွေအနေနဲ့ထူးခြားခြားရှောင်ကြဉ်ရမယ့်ကိစ္စ။ပြီးတော့လုပ်ငန်းခွင်ထဲမှာမိမိလုပ်ကင်နေရတဲ့အရာမှာပုံမှန်လေးသာလုပ်။ပုံမှန်လုပ်နေရင်အဲ့ဒီအလုပ်ကိုချီးကျူးခံရမယ်။ပြီးသွားတဲ့အခါကျတော့ကိုယ့်ရဲ့လုပ်ရက်တွေကအဆင်ပြေမယ်ချုံးဝင်နေလိမ့်မယ်။အစိုးရရှေ့ပိုင်းမှာပြောသလိုမကျွမ်းကျင်တဲ့အရာကိုတော့တွားပြီးတော့စေတနာထားပြီးတော့မလုပ်လိုက်နဲ့။လုပ်လိုက်ရင်အမှားတွေဖြစ်တတ်တယ်။ပြီးတော့ဗုဒ္ဓဟူးသားသမီးကိုယ်ပိုင်လုပ်ငန်းလုပ်ကဲ့နေတဲ့သူမျိုးတွေဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာအလုပ်တွေကလစ်ဟာနေတတ်တယ်။ကိုရမယ့်အရာတွေဆုံးရှုံးသွားတတ်တယ်လို့ကိုလုပ်နေတဲ့အရာတွေကလည်းတဲတဲကိုရေးသွင်းနေတယ်လို့မျိုးပဲအချင်းကြီးဖြစ်စေတတ်တယ်။အဲ့တော့ဒီတစ်ပတ်တာကာလထဲမှာရင်းနှီးမြှုပ်နှံတာတွေအကြံစီအစ်စ်တွေအဲ့လိုမျိုးတွေမလုပ်သင့်ဘူး။ဘုရုသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာရင်းနှီးမြှုပ်နှံမှုအစ်စ်အကြံစီအစ်စ်တွေကိုလုံးဝမလုပ်ကန်သင့်သေးတဲ့ကာလဖြစ်ပါတယ်။ငွေကြေးကန်တဲ့ပတ်သက်ရင်တော့ဒီတစ်ပတ်တာကာလငွေအဝင်မရှိဘဲနဲ့အထွက်တွေပဲများနေဖို့ရှိတဲ့ကာလဖြစ်ပါတယ်။
ဘုရုသတမီပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလထဲမှာပညာရေးကိစ္စရောအင်တာဗျူးအလုပ်ကိုင်းနဲ့ပတ်သက်တဲ့ကိစ္စတွေပေါ့အများဆုံးအကောင့်နဲ့ပေါ်တင်တဲ့ကံကောင်းခြင်းတွေကိုရဖို့ရှိတဲ့ကာလပါပဲ။နိုင်ငံခြားတော်ဖို့ကြံရနေတဲ့သူမျိုးတွေဆိုရင်တော့ရဝေးကဆွေမျိုးသားချင်းရဝေးမှာရှိတဲ့မိတ်ဆွေတငယ်ချင်းသူတို့ရဲ့အထောက်ပံ့ကူညီကောင်းတွေကိုရဖို့ရှိတယ်ဒီတစ်ပတ်တာကာလထဲမှာစတင်လို့ရတယ်။ကျမကြီးနဲ့ပတ်သက်ရင်တော့ဘုရုသတမီတွေအနေနဲ့ဒူးနာတာမျိုးတွေအာယုံကြောနဲ့ပတ်သက်တဲ့ဝေဒနာတွေဂရုစိုက်ပေးဖို့လိုအပ်ပါတယ်။ငယ်ရွယ်သူဗုဒ္ဓဦးသားမိတွေအနေနဲ့ကတော့အချစ်ရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလဟာမိမိဘက်ကပဲပေးဆက်ခြင်းမျိုးတွေနဲ့ချစ်နေရတဲ့ကာလကိုယ့်ရဲ့ချစ်သူအပေါ်ကိုယ့်ဘက်ကယူပဲပေးဆက်နေရတယ်သူ့ဘက်ကအတုံအလဲဆိုတာမရှိတာမျိုးအဲ့ဒီလိုမျိုးတွေနဲ့ပေးဆက်ရတဲ့အတွက်ရင်ထဲမှာစိတ်မကောင်းခြင်းမျိုးတွေနဲ့ဖြတ်တန်းရတတ်တဲ့ကာလဖြစ်ပါတယ်အိမ်တော်တဲ့ဗုဒ္ဓဦးသားမိတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလမှာအိမ်တော်ရင်းနဲ့ပတ်သက်ရင်ငွေမရပဲနဲ့လောက်ကင်နေရတဲ့ကိစ္စတွေအကြောင်းအိမ်တော်ရေးမှာတယောက်နဲ့တယောက်အနေငယ်စကားလေးတွေများတဲ့စကားအပြောဆိုတွေဖြစ်ရဖို့ရှိတဲ့ကာလဖြစ်ပါတယ်။ဒါပေမဲ့ခဏပါပဲပြီးရင်ပြန်ပြီးအဆင်ပြေသွားဖို့ရှိပါတယ်။ထီထုံးမယ်ဆိုရင်တော့ဗုဒ္ဓဦးသားမိနေနဲ့ခွန်နဲ့နှစ်ကိုပေါအောင်ထိုးပေးပါ။ရေတရားအနေနဲ့ကတော့ကိုယ့်ရဲ့အိမ်အနီးနားမှာရှိတဲ့ဖျားတဆူဆူကိုတွားပြီးတော့ကိုယ့်ရဲ့မွေးနံဗုဒ္ဓဦးတောက်မှာရေတက်စိတ်လောင်းတူလှူဒန်းပေးပါ။အဲ့ဒီလိုပြုလုပ်လိုက်မယ်ဆိုရင်မိမိစီကိုကောင်းသောကံတရားရည်သာရရှိစေမှာဖြစ်ပါတယ်ဗျာ။အခုခေါ်ကြပေးသွားတာကဗုဒ္ဓဦးသားသမီးတွေအတွက်ဖြစ်ပါတယ်နော်နိုင်ငံရေးချမ်းမှာရောက်နေတဲ့ဗုဒ္ဓဦးသားသမီးတွေအနေနဲ့ကတော့ရေရရာကိစ္စကမိမိတို့အနေနဲ့ဖျားတဆူဆူကိုတွားပြီးတော့ပြုလုပ်လို့မရဘူးဆိုရင်ရေသက်စိတ်လူတန်းလို့မရဘူးဆိုရင်ကိုယ့်ရဲ့အိမ်ဖျားမှာပဲတောက်တော်ရေ၄ခွက်လူတန်းပေးပါနော်သားသမီးတွေအတွက်ဖြစ်ပါတယ်ကြာသာရေးသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြားကတဝါလို့ခေါ်တဲ့နမိတ်ကပြားပဲကြီးစိုးနေပါတယ်တဝါလို့ခေါ်တဲ့နမိတ်ကပြားပဲကြီးစိုးနေတာဖြစ်တဲ့အတွက်ကြာသာရေးသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကိုအနေနဲ့မထင်မှတ်ထားပဲနဲ့ကန်တရားရဲ့အထောက်ပံ့အကူအညီကောင်းတွေကိုရတတ်တယ်။ပြီးသွားတဲ့အခါကျတော့ကြာသာပြေးသားသမီးတွေအနေနဲ့ထူးခြားတဲ့အနေထားကဘာသာရေးနဲ့ပတ်သက်ပြီးတော့လုတ်ကင်နေတဲ့သူမျိုးတွေဆိုရင်ထူးခြားခြားဘာသာရေးနဲ့ပတ်သက်ပြီးတော့အကျိုးကျေးဇူးများဖို့ရှိတယ်။ကြီးကြီးကျယ်ကျယ်ပြောရမယ်ဆိုရင်ညံအလင်းမျိုးတွေရတာမျိုးတွေကဒီလိုကာလမျိုးမှာရတတ်တယ်။အဲ့တော့ဘာသာရေးလိုက်စားနေတဲ့သူမျိုးတွေဆိုရင်တော့ဒါကဟိုတရားကျင့်ကြံတဲ့သူမျိုးတွေဆိုတော့ညံအလင်းပေါ့။အလိုမဟုတ်ဘူးအလှူဒန်းကိစ္စမျိုးတွေလောက်ကင်ကျင်တာမျိုးတွေဖျားတဲ့ចောင်းဆောက်လုပ်နေတဲ့ပုံကူမျိုးတွေဆိုရင်ဒီတစ်ပတ်တာကာလထဲမှာအထောက်ပံ့ကောင်းတွေရတတ်တယ်အလှူဒန်းတွေပို့ပြီးတော့လုပ်ဖြစ်ဖို့ရှိတယ်ပြီးတော့ကြာသာပြေးသားသမီးတွေအနေနဲ့ထူးခြားတဲ့ဟာကအစိုးရပြောသလိုကန်တရားရဲ့ထောက်ပံ့ခြင်းမျိုးကိုဒီကာလမှာရတာမျိုးဖြစ်တဲ့အတွက်မိမိလုပ်ချင်တဲ့အရာတွေလောက်ကင်ကျင်တဲ့အရာတွေကိုဒီကာလထဲမှာတည်တည်ချာချာပုံဖော်ပြီးတော့လုပ်ကင်ဖို့လိုတယ်တခုရှိတာကမကောင်းတဲ့အကုသိုလ်ဆန်တဲ့ကိစ္စမျိုးတွေကိုတော့ကြံစီတာမျိုးစိတ်ကူးတာမျိုးလုတ်ကင်တာမျိုးလုံးဝရှောင်ဖို့လိုပါတယ်လိုအပ်ပါတယ်အဲ့ဒီလိုမျိုးမဟုတ်ဘူးဆိုရင်တော့ကြာသာရေးသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာမကောင်းတဲ့အကုသိုလ်ဆန်တဲ့အရာတွေကိုတွတ်လုလိုက်မယ်ဆိုရင်မိမိအနေနဲ့ရရှိမဲ့ကံတရားရဲ့အထောက်ပံ့ကောင်းတွေလွှဲချော်သွားလိမ့်မယ်ရပ်တန့်သွားလိမ့်မယ်အစိုးရတဖန်ပြန်လှည့်လာတတ်တယ်ကံညမာလှဲပိန်းထဲမှာအကောင်းရောက်ရမယ့်ဘက်ကနေပြီးတော့အကောင်းတွေကနေချက်ချင်းလဲသွားပြီးတော့အစိုးဘက်ချမ်းဖြစ်သွားတတ်တယ်ဒါကကြာသာရေးသားသမီးတွေအနေနဲ့မကောင်းခြင်းကိုရှောင်ကြဉ်ဖို့လိုတဲ့ကာလပြီးတော့ကြာသာရေးသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလက်ထောက်ကြာသာရေးသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကိုယ့်ရဲ့လုပ်ငန်းခွင်ထဲမှာမိသားစုလိုနေထိုင်တဲ့မိတ်ဆွေအပေါင်းအသင်းနာမကျန်းကိစ္စမျိုးကိုကိုကလိုက်ပါပြီးလှုပ်ဆောင်ပေးရတတ်တယ်။ပြီးတော့မထင်မှတ်တာပဲအဲ့ဒီလိုလှုပ်ဆောင်ပေးရင်နဲ့အလုပ်ပိုင်းဆိုင်ရာမှာလက်ဟာချက်တွေဖြစ်လို့အထက်လူကြီးတွေရဲ့ပြစ်တင်မှုတွေ၊ကြိမ်းပေါက်မှုတွေကိုခံရတတ်တယ်။ဒါပေမဲ့ခဏပါပဲပြန်ပြီးတော့ဖြေရှင်းလို့ရတဲ့အခြေအနေမျိုးတွေဖြစ်ဖို့ရှိပါတယ်။ပြီးတော့အဲ့ဒီလိုပြစ်တင်ခြင်းမျိုးနဲ့အတူမိမိအနေနဲ့ဒီတစ်ပတ်တာကာလထဲမှာအလုပ်ကောင်းတွေ၊နေရာကောင်းတွေ၊ဌာနကောင်းတွေကိုကလိုချင်တဲ့နေရာကောင်းတွေကိုပြောင်းဖို့စတင်ထားတဲ့သို့ရင်ဒီတစ်ပတ်တာကာလထဲမှာအဲ့ဒီစာရေးကြာလာဖို့ရှိတဲ့ကာလလည်းဖြစ်ပါတယ်။ပြီးတော့ကြာသာပြေးသားသမီးရင်းနှီးမြှုပ်နှံခြင်းတဲ့သူတွေအကြံစီအစ်စ်ကိုပေါ်ဆောင်ခြင်းတဲ့သူမျိုးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာရင်းနှီးမြှုပ်နှံမှုအစ်စ်အကြံစီအစ်စ်တွေကိုအများဆုံးပေါ်ဆောင်တင်တဲ့ကာလလည်းဖြစ်ပါတယ်။ပညာရေးနဲ့ပတ်သက်ပြီးတော့ပေါ်ဆောင်ဖို့ပညာအစ်စ်ကိုရှာခြင်းနဲ့ပညာအစ်စ်တွေကိုတက်ခြင်းနဲ့သင်တန်းတော်တက်မယ်တချို့တွေကနိုင်ငံရေးရှားမှာကျောင်းတော်တက်မယ်အဲ့ဒီလိုကြသာရေးသားသမီးမျိုးတွေဆိုနေဒီတစ်ပတ်တာကာလထဲမှာပညာရေးနဲ့ပတ်သက်ပြီးအများဆုံးပေါ်ဆောင်တင်တဲ့ကာလဖြစ်ပါတယ်။အလုပ်ကိုင်းနဲ့ပတ်သက်တဲ့အင်တာဗျူးကိစ္စမျိုးတွေဖြေဆိုမယ်ဆိုရင်တော့မိမိနဲ့အတူတနင်္လာသားသမီးဗုဒ္ဓဦးသားသမီးနာမည်မှာတနင်္လာဗုဒ္ဓဦးပါတဲ့သူမျိုးတွေနဲ့တွဲဖက်ပြီးလုပ်ကိုင်းရင်အဆင်ပြေအောင်မြင်ဖို့ရှိပါတယ်။သူတို့တွေနဲ့တွဲဖက်ပြီးမလုပ်ဘူးဆိုရင်တော့နှစ်ချိန်နှစ်ခါလှုပ်ဆောင်ရတတ်ပါတယ်။နိုင်ငံခြားတော်ဖို့ကြံရွယ်နေတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလထဲမှာနိုင်ငံခြားခီးလန့်တွေကအဆင်ပြေပြီးတော့ကံကောင်းမှုတွေရတတ်တာမျိုးဖြစ်တဲ့အတွက်အများဆုံးပေါ်ဆောင်တင်တဲ့ကာလလည်းဖြစ်ပါတယ်။ကျမရေးနဲ့ပတ်သက်ပြီးတော့ကြာသာပြေးသားသမီးတွေအနေနဲ့နှလုံးနဲ့ပတ်သက်တဲ့ဝေဒနာမျိုးတွေကိူးဆိုင်ပေးဖို့လိုပါတယ်။အိမ်မပြောတဲ့ဝေဒနာမျိုးတွေလည်းဖြစ်တတ်ပါတယ်။ငယ်ရွယ်သူကြာသာပြေးသားသမီးတွေအနေနဲ့ကတော့အချစ်ရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလထဲမှာအချစ်ရင်းမှာဆုံးဖြတ်ချက်တွေတွေးဟဖြစ်နေတတ်တဲ့ကာလလွန်ဆွဲနေတာမျိုးလက်ရှိရှေ့ဆက်သွားမလားဒီနေရာမှာပဲရပ်တန့်လိုက်မလားအဲ့ဒီလိုမျိုးတွေထိဆုံးဖြတ်တာမျိုးတွေဖြစ်နေတတ်တယ်။အဲ့ဒီဆုံးဖြတ်ဖို့အတွက်ကိုလည်းစိတ်ပိုင်းဆိုင်ရာတွေမှာတွေးဟဖြစ်နေရတတ်တဲ့ကာလ
တယောက်နဲ့တယောက်ကြာမှာအနှဲငယ်အဆင်မပြေမှုတွေနဲ့ဖြတ်တန်းနေရတယ်အခြေရေးအပေါ်မှာစိတ်ကုန်တလူလူမျိုးတွေဖြစ်နေတဲ့ကာလဖြစ်ပါတယ်အိမ်တော်တဲ့ဇာတာပရိသသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာသသမီးလိုချင်တဲ့ဇာတာပရိသသမီးမျိုးတွေဆိုရင်တော့သသမီးရင်သွေးရေနံနဲ့ပတ်သက်တဲ့သတင်းမျိုးတွေကြားတတ်တယ်ပုံမှန်သသမီးကိစ္စမျိုးမရှိတဲ့ဇာတာပရိသသမီးတွေအနေနဲ့ကတော့အနောက်အရက်ကနေငွေဝင်ဖို့ရှိပါတယ်အဲ့ဒီငွေကြေးကိုအကြောင်းပြုပြီးတော့လင်းနဲ့မရကြမှာစိတ်ချမ်းသာဖို့ရှိပါတယ်ထီထုံးမယ်ဆိုတော့ဇာတာပရိသသမီးတွေအနေနဲ့တင်းနဲ့6ကိုပေါအောင်ထိုးပေးပါရေတရာအနေနဲ့ကတော့အသက်အရွယ်ကြီးတဲ့သူတဦးဦးကိုမုတ်ဘဲတေးစာလှူဒန်းပြီးတော့မိမိရဲ့လူအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေသာရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကဇာတာပရိသသမီးတွေအတွက်ဖြစ်ပါတယ်နော်တောက်ကြသသမီးတွေအတွက်ဖြစ်ပါတယ်တောက်ကြသသမီးတွေအနေနဲ့ဒီဘက်တာကာလာထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြကပုတ်လို့ခေါ်တဲ့နမိတ်ကပြပဲကြီးစိုးနေပါတယ်ပုတ်လို့ခေါ်တဲ့နမိတ်ကပြပဲကြီးဆုံးနေတာဖြစ်တဲ့အတွက်တောက်ကြသားမိတွေနဲ့ဒီတစ်ပတ်တာကာလာထဲမှာမိမိလုပ်သမျှကိစ္စတွေမှာအဆင်မချိုးတာမျိုးတွေဖြစ်နေတတ်တယ်အဆင်မချိုးတဲ့ဟာမှာဘယ်လိုပုံစံမျိုးအဆင်မချိုးတာလဲဆိုရင်မိမိရဲ့မိသားစုတော်၎င်းကိုယ့်ရဲ့အပေါင်းအသင်းတော်၎င်းကိုယ့်ရဲ့အထက်လူကြီးဆရာသမားကြောင့်တော်၎င်းသူတို့တွေကြောင့်အဆင်မချိုးတာမျိုးတွေဖြစ်နေတတ်တယ်ကိုယ်လှုပ်ချင်တာကဒါကိုယ်လှုပ်ချင်တဲ့အရာကိုပေးမလှုပ်တာမျိုးကြောင့်ကိုယ်လှုပ်ရမယ့်အရာမှာရလက်ကောင်းတွေလွှဲချော်သွားတာမျိုးတွေဖြစ်တတ်တယ်အဲ့တော့တောက်ကြသားမိတွေနဲ့ဒီတစ်ပတ်တာကာလာထဲမှာကြည့်ကြတဲ့သူတွေမိတ်ဆွေအပေါင်းအသင်းတွေဆွေမျိုးသားချင်းတွေသူတို့တွေရဲ့အကြံဉာဏ်တွေကိုယူဖို့တော့လိုအပ်တယ်။ဒါပေမဲ့သူတို့တွေရဲ့ပါဝင်ဆွတ်ဖက်မှုနောက်ကိုမလိုက်သွားဖို့တော့လိုအပ်ပါတယ်။မိမိလှုပ်ချင်တဲ့အရာတွေကိုပုံဖော်ပြီးတော့လုပ်ကြမယ်ဆိုရင်တော့ရလက်ကောင်းရတတ်တယ်။အဲ့လိုမျိုးမဟုတ်ဘူးဆိုရင်တော့သူတို့ရဲ့ပြောဆိုတဲ့နောက်သူတို့စေစားတဲ့အတိုင်းလိုက်ပါပြီးလှုပ်ဆောင်အောင်မှမျိုးဆိုရင်တော့ရလက်ကောင်းတွေကိုလွှဲချော်သွားဖို့ရှိတဲ့ကာလာတွေဖြစ်ပါတယ်။ပြီးတော့ဂျာတာဘေးသားမိဝန်ထမ်းတွေအခြေခံလူလန်းစားတွေလက်လွတ်စားဂျာတာဘေးသားမိတွေနဲ့ဒီတစ်ပတ်တာကာလာထဲမှာမိမိရဲ့ဌာနအတွင်းမှာအထက်လူကြီးတွေရဲ့ဖိအားပေးခြင်းမျိုးတွေကိုခံရတတ်တယ်။တောက်ကြသားသမီးတွေအနေနဲ့အထက်လူကြီးတွေရဲ့ဖိအားပေးခြင်းကိုခံရတတ်တယ်။ပြီးတော့တောက်ကြသားသမီးကိုယ်ပိုင်လုပ်ငန်းလုပ်ကြနေတဲ့မိတ်ဆွေတွေအနေနဲ့ကဒီတစ်ပတ်တာကာလာထဲမှာလုပ်ငန်းဝင်ထဲမှာငွေဆိုက်ရတဲ့ကိစ္စမျိုးတွေဖြစ်ဖို့ရှိပါတယ်။ငွေဆိုက်ရတယ်ဆိုတာကိုယ်အနေနဲ့မလိုအပ်ဘဲနဲ့ဒီကာလာထဲမှာထက်ဆိုက်ရတာမျိုးမဖြစ်သင့်ဘဲနဲ့ထက်ဆိုက်ရခြင်းမျိုးကိုပြောတာ။အဲ့တော့ပုံမှန်အနေထားအရာဥပမာဆိုက်ဖို့လိုအပ်တယ်ဆိုရင်လည်းကိုယ်ကထပ်ပြီးရင်းနှီးမြှုပ်တံတာမျိုးကြောင့်အကြောင်းတစ်ခုခုကြောင့်ဆိုက်ရတာမျိုးအခုစိုက်ချင်ရခြင်းမျိုးကအဲ့ဒီလိုမျိုးမဟုတ်ဘဲနဲ့လုပ်ငန်းနဲ့ပတ်သက်ပြီးတော့အထွက်ပြတဲ့ကိစ္စမျိုးအယောပြတဲ့ကိစ္စမျိုးတွေကြောင့်ရှောက်ပြီးတော့စိုက်လိုက်ရတာမျိုးတွေဖြစ်တတ်တယ်။ပြီးတော့ဂျာတာပရိသသမီးငွေကြေးကန်နဲ့ပတ်သက်တော့ဒီတစ်ပတ်တာကာလာထဲမှာငွေအထွက်များပြီးတော့လက်ထဲမှာစုမိဆောင်မိကိုခက်ခဲနေတဲ့ကာလာဖြစ်ပါတယ်။မိမိအနေနဲ့ဖြစ်နိုင်မယ်ဆိုတော့ဖုံးကြီးတစ်ပါးပါးကိုကိုယ်အနေနဲ့အစဉ်ပြေရာဆွန်းတစ်မျိုးမျိုးကိုလောင်းလုပ်ပြီးတော့ကိုယ်အနေနဲ့ငွေကြေးကန်တွေကိုတေချာဆူတောင်းပေးဖို့လိုအပ်ပါတယ်။ဒါကဂျာတာပရိသသမီးတွေရဲ့ငွေကြေးကန်နဲ့ပတ်သက်ရင်အထူးပြုလုပ်တဲ့အရာပါ။ပြီးတော့ဂျာတာပရိသသမီးနိုင်ငံခြားသွားကျင်တဲ့ဂျာတာပရိသသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလာမှာနိုင်ငံခြားခီးလန်းကိစ္စတွေကိုရပ်တန့်ထားဖို့လိုအပ်တဲ့ကာလာတွေဖြစ်ပါတယ်။ပညာရေးကိစ္စအင်တာဗျူးဖြေဆိုမဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလာမှာအများဆုံးစတင်သင့်ပါတယ်။ကျမ်းမာရေးနဲ့ပတ်သက်ရင်တော့ဂျာတာပရိသသမီးတွေအနေနဲ့ခေါင်းမူးခေါင်းကိုက်တဲ့ဝေဒနာမျိုးတွေအာယုံကျော့နဲ့ဆိုင်တဲ့ဝေဒနာမျိုးတွေခံစားဖို့ရှိပါတယ်။ငယ်ရွယ်သူဂျာတာပရိသသမီးတွေအနေနဲ့ကတော့အခြေရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလာထဲမှာကိုယ်တွေအနေနဲ့ချစ်သူနှစ်ဦးဟာလက်ရှိအချစ်သူဘဝနေပြီးတော့နောက်ထပ်အိမ်တော်တဲ့ဘဝပုံစံမျိုးတစ်ဆင့်ကူးပြောင်းသွားဖို့ရှိတဲ့ကာလာ။တစ်ဆင့်ကူးပြောင်းဖို့တိုင်ပင်ဖြစ်မဲ့ကာလဒီတစ်ပတ်ကာလထဲမှာလာမဲ့အနာဂတ်အတွက်ကိုစီစဉ်တာမျိုးတွေတိုင်ပင်ဖြစ်တာမျိုးတွေဖြစ်ဖို့ရှိတယ်။ကြည်နူးစရာတွေနဲ့ဖြတ်တန်းဖို့ရှိတဲ့ကာလလို့ပြောလို့ရပါတယ်။အိမ်တော်တဲ့တောက်ကြသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်ကာလထဲမှာအိမ်တော်ရေးနဲ့ပတ်သက်ရင်ရက်ဝဲမှာရှိတဲ့ဆွေမျိုးသားချင်းရဲ့ဝင်ရောက်နှောက်ယှက်မှုကြောင့်အိမ်တော်ကြီးမှာအနှဲငယ်စကားများရတာမျိုးကြောက်ကစားဖြစ်တာမျိုးတွေအကြောင်းအပေါ်ရှိတဲ့ကာလဖြစ်ပါတယ်။ထီထုံးမယ်ဆိုရင်တော့တောက်ကြသားသမီးတွေနဲ့ခွန်နဲ့ငါးကိုပေါအောင်ထိုးပေးပါ။ရေရရအနေနဲ့ကတော့ဖုံးကြီးတစ်ပါးပါးကိုဆေးဝါးတစ်မျိုးမျိုးလှူဒန်းပြီးတော့မိမိရဲ့လူအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံရည်သာရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကတောက်ကြသားသမီးတွေအတွက်ဖြစ်ပါတယ်စနေသားသမီးတွေအတွက်ဖြစ်ပါတယ်စနေသားသမီးတွေနေတဲ့ဒီတစ်ပတ်တာကာလာထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြက Empress လို့ခေါ်တဲ့နမိတ်ကပြက်ကြီးစိုးနေပါတယ် Empress လို့ခေါ်တဲ့နမိတ်ကပြက်ကြီးစိုးနေတာဖြစ်တဲ့အတွက်စနေသားသမီးတွေနေတဲ့ဒီတစ်ပတ်တာကာလာထဲမှာအရန်ကိုကောင်းမွန်တဲ့အခြေအနေမျိုးတွေကိုပိုင်ဆိုင်ခွင့်ရတာမျိုးမိမိဖြစ်ချင်တဲ့အရာတွေကိုဖြစ်ခွင့်ရတာမျိုးကိုကအလုတ်ကန်တွေလုတ်ကန်ဖို့လိုအပ်တဲ့သူမျိုးတွေလုတ်ကန်တွေကိုလက်ရှိတဲ့လုတ်ကန်နေတဲ့သူမျိုးတွေဆိုရင်လည်းရလက်ကောင်းတွေရတတ်တယ်အလုတ်တစ်ကန်တစ်ကိုလုတ်ဖို့ကြံရွယ်နေတဲ့သူမျိုးတွေဆိုရင်လည်းဒီတစ်ပတ်တာကာလာထဲမှာအများဆုံးလုတ်ကန်တင်တယ်အများဆုံးစတင်တယ်ကုညီမဲ့သူတွေထောက်ပံ့မဲ့သူတွေငွေကြေးရတော့လကောင်းလူအားတော့လကောင်းအနည်းနာမှဝန်းရံနေတာမျိုးတစ်ခုပဲရှိတယ်စနေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလာထဲမှာကိုကအရန်အလောကြီးလုတ်လိုက်တဲ့အရွက်လုတ်လိုက်တဲ့အတွက်နောက်ွယ်မှာကိုလုတ်ရမယ်လက်ကျန်အရာလေးတွေအဲ့ဒီအရာတွေမှာတော့လစ်ဟာတော့တယ်။အဲ့တော့စနေသားသမီးတွေအနေနဲ့ပြီးပြည့်စုံတဲ့အခြေအနေမျိုးတွေရဖို့အတွက်ကအရန်မလို့ကြည့်ပါနဲ့
အလောတကြီးမလုပ်ပဲနဲ့မှန်မှန်လေးပဲလုပ်သွားမယ်ဆိုရင်အစိုးရရလက်ကောင်းတွေကိုပြပြဝဝနဲ့ရှာဖို့ရှိတဲ့ကာလလည်းဖြစ်ပါတယ်။ပြီးတော့စနေသားသမီးဝန်ထမ်းတွေအခြေခံလူဝန်တွေလှုပ်ရှားစနေသားသမီးတွေအနေနဲ့ဒီတစ်ပတ်ကာလထဲမှာလုပ်ငန်းခွင်ထဲမှာငွေကြေးတွေရရှိတတ်တယ်ငွေကြေးတွေဝင်တတ်တယ်။ပုံမှန်မဟုတ်တဲ့ငွေကြေးမျိုးတွေဝင်တာမျိုးကိုပြောတာ။ပြီးတော့လုပ်ငန်းခွင်ထဲမှာအထက်လူကြီးတွေရဲ့ချစ်ခင်မှုတွေကိုရတတ်တယ်လို့ကိုကိုအလောက်ကန်နဲ့ပတ်သက်ပြီးတော့တာဝန်ယူဖို့ခေါင်းစဉ်တစ်ခုချမှတ်ပေးခြင်းမျိုးတွေခံရတယ်။အဲ့ဒီထဲမှာတစ်ခုရှိနေတာကဝန်ထမ်းတွေအနေနဲ့မိမိလုတ်ကင်တဲ့အရာမှာကိုကအပျော်လွန်ပြီးတော့ငါ့ကိုမျက်နှာသာပေးတာပဲဆိုပြီးတော့အဲ့ဒီအလုပ်တစ်ခုကိုသွားလုပ်လိုက်တယ်။တကယ်လို့ရမယ်ကိုယ့်ရဲ့အလုပ်ကလစ်ဟာသွားတာမျိုးတွေဖြစ်နေတတ်တယ်။အဲ့ဒီဟာမျိုးကြောင့်လုပ်ငန်းဘော်တွေရဲ့မလိုခြင်းကြောက်ချခြင်းမျိုးတွေခံရတတ်ပါတယ်။အဲ့ဒီဟာကိုတော့အနေငယ်ကူးဆိုင်ဖို့လိုအပ်ပါတယ်။ပြီးတော့စနေသားမီကိုယ်ပိုင်လုပ်ငန်းလုတ်ကင်နေတဲ့သူမျိုးတွေဆိုရင်လည်းဒီတစ်ပတ်ကာလထဲမှာရင်းနှီးမြှုပ်နှံမှုအစ်အကြံစီတစ်တွေကိုပေါ်ဆောင်ရင်းနဲ့မိမိရဲ့လုပ်ငန်းကအရန်ကိုတိုးတက်ဖို့ရှိတဲ့ကောင်းမွန်တဲ့အခြေအနေမျိုးတွေကိုဥတည်သွားဖို့ရှိတဲ့ကာလဖြစ်ပါတယ်။ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေဆိုရင်တော့ဒီတစ်ပတ်ကာလတွေမှာပညာရေးကိစ္စအင်တာဗျူးကိစ္စတွေလည်းအများဆုံးဖြေဆိုတင်တဲ့ကာလဖြစ်ပါတယ်။ငွေကြေးကန်တဲ့ပတ်သက်ရင်တော့အရန်ကိုကောင်းနေတဲ့ကာလလို့ပြောလို့ရပါတယ်။နိုင်ငံခြားသွားဖို့ကြံရနေတဲ့သူမျိုးတွေဆိုရင်တော့အမျိုးသမီးတစ်ယောက်ကိုအကူအညီတောင်းခံတာမျိုးမိမိလောက်ကင်မဲ့အရာကအမျိုးသမီးတစ်ယောက်နဲ့ပတ်သက်ဆက်နွယ်နေတာမျိုးဆိုရင်တော့ကျင်းတဲ့ကာမအောင်မြင်ဖို့ရှိပါတယ်။ကျမ်းမိုင်နဲ့ပတ်သက်ပြီးတော့စနေသားမီဒီယာအနေနဲ့ဝမ်ဘိုင်းနဲ့ပတ်သက်တဲ့ဝေဒနာမျိုးတွေဝမ်ဖော်ဝင်းအောင်ဖြစ်တာမျိုးတွေအဲ့ဒီဝေဒနာမျိုးတွေတော့ဂရုစိုက်ဖို့လိုတဲ့ကာလဖြစ်ပါတယ်။ငယ်ရွယ်သူစနေသားသမီးတွေအနေနဲ့အခြေအနေနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလဟာချစ်သူရဲ့မိမိအပေါ်ကိုအရန်ကိုချုပ်ချယ်တာမျိုးတွေအတ္တကြီးတာမျိုးတွေအဲ့ဒီအရာတွေကြောင့်စိတ်ပင်ပန်းရဖို့ရှိတဲ့ကာလလည်းဖြစ်ပါတယ်။အိမ်တော်တဲ့စနေသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာမိမိလုတ်ကင်နေရတဲ့အရာတွေမှာကိုယ့်ရဲ့အိမ်တော်ဘက်နဲ့ကိုယ်နဲ့ကိုယ်လုပ်သမျှအရာတွေမှာစီးစနစ်တကျနဲ့စီမံခန့်ခွဲမှုကောင်းကောင်းနေနဲ့ဖြတ်တန်းနိုင်မယ်ဆိုရင်တော့ဒီတစ်ပတ်တာကာလဟာစိတ်ချမ်းသာစရာနဲ့ပြည့်စုံနေမယ့်ကာလဖြစ်ပါတယ်။အဲ့ဒီလိုမဟုတ်ဘဲနဲ့စီမဲ့ကမ်းမဲ့နဲ့ဗျံပဒါနဲ့ကိုကထင်းအမြင်ရတွေကိုရှောက်လို့မယ်ဆိုရင်တော့ဒီတစ်ပတ်ကာလထဲမှာအိမ်အောင်ရေးမှာအနှဲငယ်တင်းမာမှုလေးတွေဖြစ်တတ်တဲ့ကာလဖြစ်ပါတယ်။ထီထိုးမယ်ဆိုရင်တော့စနေသားသမီးတွေနဲ့၃နဲ့၄ကိုပေါအောင်ထိုးပေးပါ။ရဲတရားအနေနဲ့ကတော့ကိုယ့်ရဲ့အိမ်ရှိမျက်နှာစာကိုတန်ရှင်းရေးပြုလုပ်ပြီးတော့မိမိရဲ့လူအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါ။ဒါဆိုရင်ကိုယ့်စီကိုကောင်းသောကံရရတာရရှိစေမှာဖြစ်ပါတယ်ဗျာ။အခုဟောကြားပေးသွားတာကစနေသားသမီးတွေအတွက်ဖြစ်ပါတယ်။ကစ်ကစ်မင်္ဂလာပါဗျာကိုရဲတဲ့ငပြောသည့်ရဲတွေဟာတကွန်ထီးဖျားဒုရီယံပြီးတရဏကုံတွေအကုန်လောက်ပါတယ်တဲ့ကောင်းပါတယ်ဗျာနော်အဲ့ဒီဟာတွေလောက်ပါအကျိုးရှိစေမယ့်ဟာတွေဖြစ်လို့မိတ်ဆွေတွေကိုမျှဝေပေးခဲ့တာပါနော်ကောင်းပါတယ်ဗျာအဆင်ပြေကြပါလိမ့်နော်ခစ်ကစ်တဲ့အခုမှမီတဲ့မီတဲ့အချိန်မှာအခုပဲပြီးတာပဲနော်အဲ့တော့မိမိအနေနဲ့ကိုယ့်ရဲ့နေသားတွေကိုမမီလိုက်တဲ့မိတ်ဆွေတွေအနေနဲ့ပြီးမှပဲရစ်ပြီးတော့ပြန်ကြည့်ပေးပါနော်တင်းတင်းထွေးဆရာဟောတာမှန်ပါတယ်တဲ့ဟုတ်ကဲ့ပါတင်းတင်းထွေးကျေးဇူးတင်ပါတယ်ဗျာနှင်းမဆွေမှန်နေစရာတယ်မနေ့ကတည်းကဝမ်းမကောင်းဘူးဖြစ်နေတယ်ဟုတ်ကဲ့ပါနှင်းမဆွေเนาะအများဆုံးတက်တာပြောက်ခင်းပါလေဗျာเนาะဒေါခင်စောကြီးကျမတို့မြို့မီးပြက်နေလို့တဲ့မီးခေါ်ပေးပါတယ်ဟုတ်ကဲ့ပါဒေါခင်စောကြီးเนาะအဲ့တော့အခုဒီတစ်ပတ်ခုနှစ်ရက်သားသမီးများတွေ့ကြမဲ့ကံကြီးမှာဟောကြားခြင်းအစီအစဉ်ဟာမနေ့ဖြန်တနင်္လာနေ့ကနေလာမဲ့တနင်္ဂနွေနေ့ထိတပတ်တာကာလမှာတွေ့ကြမဲ့ကံကြီးမှာဟောကြားခြင်းအစီအစဉ်ကဒီနေရာမှာပဲပြီးစီးသွားပါပြီမမီလာတဲ့မိတ်ဆွေတွေအနေနဲ့ကတော့ live အစီအစဉ်တွေကိုပြီးမှပဲပြန်ကြည့်ပေးပါခိခိကျေးဇူးတင်ပါတယ်ဗျာနော်အဲ့တော့ဒီတစ်ပတ်ဟောကြားတဲ့ကျွန်တော်ရဲ့ဟောကြားချက်တွေထဲကကောင်းမွန်တဲ့ဟောကြားချက်တွေအားလုံးပြေဝမှန်ကန်ပြီးတော့မကောင်းတဲ့ဆိုးရတဲ့ဟောကြားချက်တွေအားလုံးလွှဲချော်ပါစေလို့တောင်းစုပြုရင်းနဲ့အားလုံးတော့ကျွန်တော်ရဲ့မိတ်ဆွေတွေကိုဒီနေ့ဒီရက်ဒီနေရာကနေအားလုံးကိုနှုတ်ဆက်လိုက်ပါတယ်အားလုံးစိတ်ကြီးချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းတို့ဖြင့်ပြည့်စုံ၍နေ့စဉ်နဲ့အမျှငွေကြေးလက်လာပါများပေါများကြပါလိမ့်ဗျာကျွန်တော်တို့မင်းတိန်ကချန်နယ်ကနေတက်တယ်ကျွန်တော်တို့မင်းတိန်ကချန်နယ်ကနေဆက်ပြီးတော့ပါတယ်ကျွန်တော်တို့ရဲ့မင်းတိန်ကချန်နယ်အားဆိုရင်ဒီဟောခင်ဗျာကိုပူဇော်ပြီးတင်ဆက်ပေးတဲ့ channel ဖြစ်တယ်ခင်ဗျာဒါကြောင့်ကျွန်တော်ရဲ့ channel ကိုကျေးဇူးများကြီးတင်ပါတယ်20ရက်တလ20ရက်တလအရာဒါဒီနောက်နောက်ကုလေးသံဃာကြီးတော်ကိုပါတော့ဘုံတော်နဲ့သမန္တာကရံပြည့်စုံတော်မူသောနာရုံတော်ကိုဝေရလည်းဖြစ်တော်မူသောဗုဒ္ဓသာတော်တင်ရှားသဘေညွတ်မြတ်စွာဘုရားဟောရိစာရည်စူး၏ဘုရားဘက်တော်မိသားစုသည်ဤမံပုဗ္ဗံဤဘန္နသာမြောက်၎င်းဤမံဒီပါဇာလေစီဝိနသာအမွှေးနသာမြောက်၎င်းဤမံဘာနိယံသောယမနာသည်မြောက်၎င်းဤမံဌာနေဤဆုံးလည်းဝေချုံကျွန်တို့၎င်း
Demi, Buzemi, Galibuzova, Imia Suavia, Joya, Rindo, Pomi, don't so long, Mia Suavia. โอ้กาตาโอ้กาตาโอ้กาตาไกลกันวสิกรรมนอกันตะบาโรตากะเถนอปิโตโกปะวาสิจิอะจุงกาปะระมาทุเตยะระเตยะจินิจิงตองเจญะอองพะยะยะนะเตยะยะนะตังกายะนะเยนะเมตองวาโรโกโยเตลิเมละโสมวยสิโกกุสาวุญะมะชะวะระบายิชิเมยาโนยาโตจุวาจองเปริบากะตองมายะเปชิบายะนุญะงาบะวะเปยเตยะลิบะปะนะเตยะงาบะโรมาหาหาเถนกิโลญิญนิเปเมเตยะพุเตยะเนกันชันนะเตยะโรเมยะโกยะบาโลยะบาโลอิชิเมยา อะมันเหติธานินาทหาปิญสาทีลานมายาสามีนุกังกะระวาทีลานิธามีบันนีดุติยามีอะมันเหติธานินาทหาปิญสาทีลานมายาสามีนุกังกะระวาทีลานิธามีบันนีตติยามีอะมันเหติธานินาทหาปิญสาทีลานมายาสามีนุกังกะระวาทีลานิธามีบันนีอะมะบันนีกายชิเมยานะโมตัสสะภะคะวะโรอะระโหโตธัมมะธัมมุฏฐัสสะนะโมตัสสะภะคะวะโรอะระโหโตธัมมะธัมมุฏฐัสสะ นะโมตัสสะภะคะวะโรอะระโหโตธัมมะธัมมุฏฐัสสะพุทธะนังกิสสามิธัมมะทะนังกิสสามิดุริยามิพุทธะทะนังกิสสามิดุริยามิธัมมะทะนังกิสสามิดุริยามิธัมมะทะนังกิสสามิตะติยามิพุทธะทะนังกิสสามิตะติยามิธัมมะทะนังกิสสามิตะติยามิธัมมะทะนังกิสสามิยามะปะนิวาชิเมยังพาลาริพาดาวิยามิไตฆาปะนะสมาริยามิยารินาทานาวิยามิไตฆาปะนะสมาริยามิกามะรุเมยาสาราวิยามิไตฆาปะนะสมาริยามิ มุทาวาระวิยามิไตฆาปะนะสมาริยามิทุรามิรายามิสัพพะมะตะฐานาวิยามิไตฆาปะนะสมาริยามิอามะวะนิพพานชิเมยังเยติวิทาวะกะวาระนะมะตะมุทโธวิสาสนะตะมะโนติกุราโลกาวีดูนุทโธปุวิทารมะตาธิตะตาดีวะมะนุทานะพุทโธภะคะวา ภะคะโตภะคะวะตังโกตันติโกปานิโกอิปะริโกอิสระเวทัพพะวิญญูหิปะพะนิพพานโภภะคะวะโรตาวะกะตังโกสัพพะนิพพานโภภะคะวะโรตาวะกะตังโญาปะนิพพานโภภะคะวะโรตาวะกะตังโกตามิเสปะนิพพานโภภะคะวะโรตาวะกะตังโกอาหุนิโยปาหุนิโยตะกิณิโยอิสะริกะรณิโยทุกขังอนัตตะโนกะตาติอะมุเรทาวิสังสารวะนิสสะตาตะกิปะสะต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 ะนิมะมามิยะตะมะหะภะคะวะลุกะกิงกะอะนันตะนิพุทธาสีนาติตะ นะเมสะตังกิสสารีนะนะมะมะนะมะกะระนุภาวินะหิระตะเปอุปะทะวิอะนีกะอะนายาภิวุณะตานุอะเสโตนะโมเถทาวิสังสารวะนิสสะตาตะกิปะสะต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 ะหินะมามิยะตะมะหะภะคะวะลุกะกิงกะอะนันตะนิพุทธาสีนาติตะนะเมสะตังกิสสารีนะนะมะมะนะมะกะระนุภาวินะหิระตะเปอุปะทะวิอะนีกะอะนายาภิวุณะตานุอะเสโต ธรรมุเถทาวิสังสารวะนิสสะตาตะกิปะสะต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 ะหินะมามิยะตะมะหะภะคะวะลุกะกิงกะอะนันตะนิพุทธาสีนาติตะนะเมสะตังกิสสารีนะนะมะมะนะมะกะระนิพพานวินะหิระตะเปอุปะทะวิอะนีกะอะนายาภิวุณะตานุอะเสโตสักขุมาสระมาสัยโนตะเมญุตมะธามิโกปะลุเปโตบะละระโตวะระโตติตุเมวะระสักขุมาสระมาสัยโนตะเมญุตมะธามิโกปะลุเปโตบะละระโตวะระโตติตุเมวะระ ဒီဘာရမီအားလေးစောင်းဒီမှာပါဒီဇာတိမာသနာတော်ခတိယောပါဠိစာဟိတပိဗျာမနောအထသဘာမောရတေဘောရဝိသေသတာဒါယိအားလေးစာသမဏေဘုဒ္ဓဝနာမိအာသရံဣတိနာတိဇဝဇေနာသူတိမေဟောလူသဗတာဒီဘာရမီအားလေးစောင်းဒီမှာပါဒီဇာတိမာသနာတော်ခတိယောပါဠိစာဟိတပိဗျာမနောအထသဘာမောရတေဘောရဝိသေသတာဒါယိအားလေးစာသမဏေဘုဒ္ဓဝနာမိအာသရံဣတိနာတိဇဝဇေနာသူတိမေဟောလူသဗတာ ทารีอันเดซาตมะนะพุทโธนามิอาตระหิตินะติสาวะสินะตุติเมหุลุตัปปะทาที่วานะวิหาริโสนิมาวาริสานิมาตระโรคะริโยปาริสาหิตะปิปะมะนะอะทาตะปะโมระเตมะโรวิเดสะทาทาอิยันเดซาตมะนะพุทโธนามิอาตระเยเรนะติสาวะสินะตุติเมหุลุตัปปะทาสักขุมาสระมาสัยโนตะเมญุตะมะธามิโกปะลุเปโตปะละระโตวะระโตเตจุเมวะระสักขุมาสระมาสัยโนตะเมญุตะมะธามิโกปะลุเปโตปะละระโตวะระโตเตจุเมวะระ สักขุมาสระมาสัยโนตะเมญุตมะธามิโกปะลุเปโตปะละระโตวะระโตเตจุเมวะระยาสะโกสยันโนสีตะเปสยาตะนีสยาเปติเสยติเนสยาเนตุสยุติโยสยาสะโกสยันโนสีตะเปสยาตะนีสยาเปติเสยติเนสยาเนตุสยุติโยยาสะโกสยันโนสีตะเปสยาตะนีสยาเปติเสยติเนสยาเนตุสยุติโยสยาสะโกสยันโนสีตะเปสยาตะนีสยาเปติเสยติเนสยาเนตุสยุติโย อามาบันิบาชิเมยานะมะนาสะกะวาริตุอะระกิสานุเทวดาตะระมะมุนีราสะทาตุนันตุสังฆามอกขะตัง